ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြစင်သာဝရเจ้าမှာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူอินสรรดมันตมยะပြေวะပိုင်ဆိုင်နိုင်ကြပါစေဒီကနေ့အားလုံးသောဓမ္မချစ်ခင်သူတော်စင်များကိုမေတ္တာတရားရဲ့အစွမ်းနဲ့ပတ်သက်ပြီးတော့မေတ္တာတရားဟာဘလောက်တိစွမ်းအားကြီးမားတယ်လဲဆိုတာကိုတီယိုခစ်က ဖြစ်ရမှန်ဇဠံတစ်ခုကိုဓမ္မဒါနပြုညဝေပြောပြပေးမှပဲဖြစ်ပါဥစဉ်တို့မြတ်စွာဘုရားရှင်ကိုတော်မြတ်ပရိနိဗ္ဗာန်စံတော်မူပြီးတဲ့နောက်ပိုင်းမှာတိဟောမဝိသခမထေရေဆိုတာရှိခဲ့ဘူးပါအဲ့ဒီဝိသခမထေဆိုတာကမြစည်းမဒေတာပါတလိပုတ်ပြည်က စည်းစိမ်ဥစ္စာတွေနဲ့စီးပွားဥစ္စာတွေနဲ့ပြေဆုံးကြွေဝတဲ့ဝိသခဆိုတဲ့ကြွေဘဝကနေပြီးတော့သူပိုင်ဆိုင်နေတဲ့စီးပွားဥစ္စာတွေစည်းစိမ်ဥစ္စာတွေတာမယာတွေကိုစွန့်လွတ်ပြီးတော့တီဟိုမှာရှိတဲ့မဟာဝိဟာရဆိုတဲ့เจ้าတို့ကြီးကိုลาပြီးတော့အဲ့ဒီเจ้าတို့ကြီးမှယေဟန်ဝုတ်သာသနာပောင်းတဲ့ဝင်ရောက်ခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်ပါ วิฑากามัถเถฮมหาวิหารဆိုတဲ့ဒီကျောင်းထိုင်မှာရဟန်းဖြစ်တဲ့နေ့ရဟန်းဖြစ်တဲ့အချိန်ကစပြီးတော့ဆရာသမားများရဲ့ထံမှာဝိနည်းနဲ့အတူปริยัติစာပေတွေကိုသင်ကြားလေ့လာပါတယ်။နောက်ဆုံးကမ္မထာအဋ္ထုံဤတွေကိုသင်ယူပြီးတော့သူရဟန်းဖြစ်ခဲ့တဲ့ဒီมหาวิหารဆိုတဲ့ เจ้าโนကြီးကနေပြီးတော့ထွက်ခွာခဲ့ပါအဲ့ဒီမဟာဝိဟာရတဆူတဲ့เจ้าကြီးကနေပြီးတော့ထွက်ခွာပြီးတော့တီခွတဂျွန်းလုံးမှရှိတဲ့နေရာနက်เจ้าအနံလက်လဲပြီးတော့တံတင်းသုံးနေထိုင်တော့မှုခဲ့ပါသူမှဒိဋ္ဌန်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဘယ်เจ้าမှာပဲနေနေဘယ်တော်မှာပဲနေနေဘယ်တော့မှာပဲနေနေ တဏ္ဍီယာမှာဘယ်တည်နေသုံးနေထိုင်နေထိုင်တဏ္ဍီယာမှာလ ీల ာပဲနေတယ်လ ీల ာထာပူပြီးတော့မနေပါဘူးဒါကြောင့်တဏ္ဍီယာမှာလ ీల ာပဲလ ీల ာပဲနေတယ်လို့ဆိုပေမဲ့သူဟာသူ့ကိုသူအာဂန္တုကယဟန်တပါဧည့်သည်ယဟန်တပါလို့သူ့ကိုသူဒီလိုမသတ်မှတ်ဘူး သူရောက်တဲ့နေရာသူရောက်တဲ့ကျောင်းလိလာပဲနေတယ်ဆိုပေမဲ့အဲ့ဒီကျောင်းမှာရှိတယ်အဲ့ဒီနေရာမှာရှိတယ်ဆရာသမားတွေရရဲ့ဝိညာဝိဆတ်တွေကိုလှုပ်တယ်ဆရာသမားတွေရရဲ့ဝိညာဝိဆတ်နဲ့တူဘုရားတန်းဆောင်ဓမ္မအရအဆရှိတဲ့နေရာတွေမှာတပြက်လက်ခြင်းဘုရားပန်းလက်ခြင်းဘုရားပန်းကတ်ခြင်းတောက်ရီလက်ခြင်းအဆရှိတဲ့ สารณอกุกุตุก้อมหมู่တွေကိုအမြဲမပြတ်ပြုပြီးတော့နေထိုင်နေသူဖြစ်ပါလီလာပြည့်လို့သူနေတဲ့เจ้า갓နေနောက်တဏှာကိုပြောင်းပြီးဆိုတာ ਨੇ သူแน่တူတူနေခဲ့တဲ့သတင်းသုံးဘက်သတင်းသုံးဘက်တွေကသူ့ကိုတတ်တတ်ပြီးတော့ကြံကြရတာကြီးပါဘယ်ဝိသကမထေဟာတဏှာတဏှာမှာ သူမတို့ကြောင်းတစ်ောင်းမှာလီလလီလပဲနေတယ်။သူနေတဲ့နေရာအတိုင်းသူသတင်းတုံးတဲ့ဂျောင်းတိုင်းရောက်တဲ့နေရာမှာသူရဲ့အဓိကအလုတ်ကဘာလဲဆိုရင်လူနဲ့များစွာတတ္တဝအလုံးကိုမေတ္တာပို့တယ်၊မေတ္တာပွားတယ်၊မေတ္တာထားတယ်။မေတ္တာဘာဝနာကမ္မဋ္ဌာန်းတရားကို ရှိတန်းတင်ပြီးတော့သမထဝိပဿနာတရားလုပ်တွေကိုအားထုတ်ပြီးတော့နေထိုင်နေပုံပုဖြစ်ပါတယ်ဒါသူရဲ့အဓိကအလုပ်ပါပဲဒီလိုねတီယောတဂျွန်းလုံးလဲလဲပြီးတော့တည်ရင်သုံးလာလိုက်တာလီလာလီလာစီပို့တနေရာလီလာတကြောင်းလီလာနောက်ဆုံးဘယ်ကူရောက်လာလဲဆိုတော့စိတ်တလက်တောင်းကြောင်းဆိုတဲ့နေရာကိုရောက်လာခဲ့ သစ်လတောင်ချောင်းမှာလဲပဲဒီလိုပါပဲရောက်တဲ့နေ့ကစပြီးတော့အဲ့ဒီတော်အဲ့ဒီတောင်မှာရှိတဲ့နတ်အပေါင်းတတ္တဝါအပေါင်းအဲ့ဒီတော့အဲ့ဒီတောင်မှာရှိတဲ့နတ်တွေတတ္တဝါတွေကိုစတ်ထားပြီးတော့37ပုံကျင်လည်ကြတဲ့တတ္တဝါတွေကိုမြတ်တာပို့တယ်မြတ်တာပွားတယ်မြတ်တာဘာဝနာကမ္မထံတရားရှည်တန်ထားပြီးတော့တမထဝိပဿနာတရားလှုပ်တွေကိုပွားများအားထုတ်ပါ ဤတဲ့ကမှာသူပြုသည်မြာကုသိုလ်ကောင်းမှုရဲ့ပို့ပါကတွေကိုသူရဲ့ကိုဆောင်နဲ့ကြောင်းဆောင်နဲ့တိုးဆောင်နဲ့တောင်ဆောင်နဲ့မှအစထားလို့31ပုံကျင်လည်ကြတဲ့ဝိညာဉ်တ attva တွေကိုအမြတမ်းပေးဝေပါတယ်။ဒါသူရဲ့အဓိကအလုပ်ပါပဲ။အဲ့ဒီစိတ်တလတောင်းကြောင်းမှလည်းပဲဒီလိုပဲသူသူပြုနေကြအာထုတ်နေကြကျင့်ဝတ် တွင်နဲ့အတူတရင်တုံးနေထိုင်ပြီးတော့လာခဲ့တာလီလာပြည့်သွားတယ်လီလာပြည့်လို့နောက်တနေ့နနတ်အာယုန်တက်လို့ရှင့်တော့ငါဒီเจ้าကနေပြီးတော့နောက်တနေ့ရောက်မယ်လို့အာယုန်တက်ရင်တော့သွားမယ်အာယုန်တက်ပြီးရင်တော့သွားမယ်ဆိုပြီးတော့စိတ်ထဲကနေစိတ်ကူးပြီးတော့เจ้าဘုမမှာခဏအတားလဲလျောင်ပြီးတော့နေတာ ไอ้ตู่เลเลี้ยวหนีแต่ฉิ่งลี้มาเว่ตู้เอ๋ยเจ้าหลีก้ายีนมางูทันตู่จ้าไล่หะลาบี้ดงงูหนีตาถ้าแน่งูทันจ้าเถาะหะงันหนีเด้ดีเจ้ามาบะดู่มาแล้วไม่ရှိပါบู่ลูตู่หนีเด้ดีนี่หยาบะดู่เหมยหลางงูหนีไปเลยก้าวถะลาบี้ดอเฮ้งันหนีเด้เจ้าหลีก้าฉี่ยีนมา လာပြီးတော့งูณีดาบดุเลยเบ๋ก็ลางูณีดาแห่สร้อเปลี่ยนพี่တော့เปียวเลยอัญชลพยางูณีดาตะบี้ดอบาตะชาไม่หุบบาอัญชลพยาเยจองคองยินตะบี้บินกะยกกะซูน่ะบาพยางูณีดายกกะซูน่ะได้อัญชลพยาจองคองยินกะตะบี้บินกะยกกะซูน่ะลางูณีดาบาพยา တဲ့ပြေပင်ကယုတ်ကဆုနတ်ကဘာပြုလို့ငာနေတဲ့ចောင်းលេកាយិនលាပြီးတော့ငូរនាយដ่าដុងဆိုတော့អရှင်បិយាចောင်းပြောင်းមើលសុលលាပြီးတော့ငូរដ่าបិយាហាងហាចောင်းပြောင်းតាណែបាសែងលុតេងកលាပြီးတော့ငូរយាដ่าដុងဆိုတော့អីម៉ែယုတ်កសូណတ်កស្អោអရှင်បិយាអရှင်បិយាមលាកិនកាច់ឌីតោឌីតောင်းមកឈីចាទេណាត់យី တယောက်နဲ့တယောက်တဦးနဲ့တဦးယံဖြစ်ပြီးတော့နေကြတယ်ဗျာဆဲစုကြိမ်芒ဆဲစုကြိမ်芒ចမ်းដန်းတဲ့ဇ가တွေရုပ်မာတဲ့ဇ가တွေ ਨੇ တယောက်နဲ့တယောက်မတဲကြတဦးနဲ့တဦးမတဲကြဘင်း ਨੇ ယံဖြစ်ပြီးတော့နေကြတယ်ဗျာအရှင်ဘုရားရောက်တဲ့နေ့ကစပြီးတော့တတိယောပါဝင်ណတ်တွေအလုံးဟာ တဲဦးနဲ့တူချစ်ခင်လာကြတယ်ညင်ညွတ်လာကြတယ်ဗျာအခုအရှင်ဘုရားကကြောင်းပြောင်းမယ်ဆိုတော့တပည့်တော်ပါဝင် нэт တွေအလုံးအရှင်ဘုရားမရောက်လာခင်တုံးကလိုပဲတဲဦးနဲ့တူပြန်ပြီးတော့ရံတွင်ပြစ်ကုန်ကြတော့မှာပါဗျာဒါကြောင့်အရှင်ဘုရားမပြောင်းပါနဲ့ဝင်လာဗျာ တပြေပြင်းစောက်တဲ့ရုပ်ကဆူနတ်ကတပြေပြင်းမှနေတဲ့ရုပ်ကဆူနတ်ကရှောက်အဲ့ဒီလူလဲရှောက်လိုက်ရောဝိတာခမထေကတအောင်စဉ်းစားသွားတယ်စဉ်းစားသွားပြီးတော့ပြန်ပြောတယ်အေးအေးအေးငါဒီမှာနေလို့မင်းတို့တူအကျိုးဖြစ်ထွန်းနေဆိုလို့ရှိရင်လည်းပဲတယောက်နဲ့တယောက်ချစ်ခင်ကြညီညွတ်ကြတယ်ဆိုရင်လည်းပဲကောင်းပါပြီငါဒီចောင်းကနေပြီးတော့မပြောင်းသေးဘူးလို့ဒီလူလဲအမိတ်ရှိလိုက်ရော нэт တွေအားလုံး ပြောသွားကြတယ်ဝိတາກမထေရဒီကြောင်းမှာနောက်ထပ်လေးလတည်နှုံးတယ်ဗောလေးလပြည့်တော့ဒီလိုပဲကြောင်းပြောင်းမယ်လှုပ်တော့ဒီတပြည့်ပြင်စောင်းနတ်ကလာပြီတော့ငူပြန်ရောငူပြီးတော့အเจ้าစုံရှောက်ထမ်းပြောင်းပြစ်တော့ပြန်ဦးနောက်ထပ်ကလေးလပြည့်ပြောင်းမယ်လှုပ်လာငူလေးလပြည့်ပြောင်းမယ်လှုပ်လာငူ ਨੇ နောက်ဆုံးဝိတາກမထေဟာ ဒီစိတ်တလတောင်ချောင်းမှာပဲမြတ်တာပူမြတ်တာปွားกรรมထန်တရားတည်း వి จูสาปွားများအားထုတ်ရင်း ਨੇ ဒီစိတ်တလတောင်ချောင်းမှာပဲหนีตွားတာတည်นต้องตွားတာနောက်ဆုံးปรိတ်นิพพานပြုတ်ตွားတဲ့อธิบาပဲတဲ့ဒီเจ้ามาစိတ်တလတောင်ချောင်းมาตည်นต้องหนีตွားတာฑาวิตากะมถีရဲ့สัตว์เจ้ามาမြတ်ตาရဲ့สวนอา ဘလောက်သည်ကြီးမားသည်လဲဆိုတာမြင့်တရားဟာလူမျက်များစွာတတ္တဝါတွင်ရဲ့အကျိုးဘလောက်ပြုတ်တယ်ဆိုတာကိုဒါတာတကပြရဲဝိတာခမထေရဲ့ဖြစ်ရဲ့မှန်ဇက်လန်းပါပဲအာလုံတော်ဓမ္မချစ်ခင်သူတော်စင်များအခုဥစဉ်ပြောပြတဲ့ဝိတာခမထေရဲ့စက်ချောင်းဝိတာခမထေရဲ့ဇက်လန်းကိုနိုင်ယူမှတ်သားပြီးတော့ เมตตาเตยหาบลาติจูเตยជីมาดะเล่สุร่าดาโกบายอติโกบายญั่นเนพอทุบปิดอดาติเมญจายะมาเวผิดปะไอ้หนูชั้นตาก้องสวะเอ็มแมชิเลยหลูเนสောက်เล่ณ่ญานมีสึกฐานุชองชาโกมาละยินสวะสึกติจีหฺรญ์ญ์ญ์เตกามะตุยลาลิเปญมาสัตตะผาติเมตตาปวามุ အကျိုးတီးဆိုတဲ့အတိုင်းအာလုံသောဓမ္မချစ်ခင်သူတော်စင်များမိမိရဲ့ကိုးဆောင်နတ်မိမိရဲ့အနိနာပဝင်းကျင်သူပဝင်းကျင်သားများမှဆထား၍33ပုံကျင်လည်းဂုံကြတဲ့အာလုံသောဝိညာသတ္တဝါများတို့အပေါ်မှာမေတ္တာပို့မေတ္တာပွားမေတ္တာထားခြင်းဖြင့်မေတ္တာအကျိုး77မျိုးကိုဒါရယူ ຊາຍາມາເວະຜິດပါມິດາດຍາຫາມິດາຈູສັດຕະမျိုးກູດັນຍາດດູໂກ້ຍເມິດາດຍາຈອງມິມິຍເກູຊ້າງນະໂກ້ຍເກູຊ້າງນະໂກ້ຍເນີນາປົກວິນຈິນຕູປົກວິນຈິນທາມຍາມາອັດຖາຢູ່30ດະບຸງຈິນເລຈາດແດຕະຕວາດ້ວຍດາຊັນທະຊີບຸກອງຈູດ້ວຍຜິດທຸນຊີບຸມິດາດຍາຫາມາຊິມະຜິດລູອັດແດດຍາເວຜິດပါດາຈໍອະລົນດໍ ဓမ္မချစ်ခင်သူတော်စင်များဗုဒ္ဓဟောကြားတဲ့မေတ္တာတရားကိုဤစဉ်ဤတိုင်းညစဉ်ညတိုင်းပွားများနိုင်ကြ၍အလုံးကိုစိတ်နှဖျားကျမ်းမာချမ်းသာစွာဖြင့်သာသနာအကျိုးကိုစတဲ့တဘူတေဘူဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မြေနိဗ္ဗာန်သို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုတို့တော်ကောင်းသူမြတ်လောင်များဖြစ်နိုင်ကြပါစေ။